မင်္ဂလာပါဂျပ်ကနေပြန်လေကြိုးစိုးပါနေခင်ဗျကိုလုံးပညာပဲဖြစ်ဖြစ်ကိုခန့်ပညာပဲဖြစ်ဖြစ်ဗျာဘလို့ပဲပြောပါဒီတက်ခတ်ရေးပညာတွေဟာလူအဖွဲ့အစည်းထဲမှာရာစုနှစ်ပေါင်းများစွာကိုတည်ရှိနေခဲ့တာဗျာဒီလိုမျိုးပညာရက်တွေကလည်းပဲစိတ်ဝင်စားတဲ့သူအားကြတဲ့သူဆိုတာအများများရှိပါတယ်နောက်ပြီးဗျာတိုင်းပညာကိုလုံးပညာလို့ပြောလိုက်တာနဲ့အများစုကကရာတေကွန်ဖူလို့တီးကြပါတယ်ဒါပေမဲ့ဒေတာတစ်ခုနဲ့တစ်ခုကျင့်သုံးတဲ့ကိုခန့်ပညာအမျိုးအစားချင်းကတော့မတူပါဘူးရုရှားပြင်သစ်အိန္ဒိယဘရာဇီးအမေရိကစတဲ့ဒေသတွေမှာလည်းတကြောင်တကာတာပုံစံနဲ့ကိုလုံးပညာအမျိုးအစားများစွာရှိပါတယ်အကုန်လုံးမှာတော့သူတို့ရဲ့ထူးခြားလာတဲ့တိုက်ခိုက်မှုပုံစံအယူအဆတွေရှိတယ်ဗျာနောက်ပြီးတော့လေကျောင်းတော်များများမှာကလည်းဒီလိုကိုလုံးပညာတွေကိုသင်ကြားပေးပါတယ်ဒါတွေကတော့ကိုလာရောက်တိုက်ခိုက်တဲ့သူတွေရဲ့ရန်ကနေကာကွယ်နိုင်အောင်လို့သင်ကြားပေးတာပဲဖြစ်တယ်ဗျဒီနေ့ခေတ်မှာတော့ကျွန်တော်တို့အနေနဲ့မိမိကိုယ်ကိုခုခံကာကွယ်ဖို့အတွက်အရေးပါဆုံးကိုလုံးပညာ9မျိုးကိုတင်ဆက်ပေးချင်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါပထမအဆုံးပြောချင်တဲ့ပညာရပ်ကတော့တိုက်ကွန်ဒိုပဲဖြစ်ပါတယ်ဒါကတော့ကိုရီးယားမှာစတင်အခြေပြုခဲ့တဲ့တိုင်းပညာတစ်ခုဖြစ်တယ်ဗျာသူရဲ့အယူဆကတော့ခနာကိုမှာရှိတဲ့အားကိုလုံးဝအပြည့်အစုံအသုံးချနိုင်အောင်လို့လေ့ကျင့်တာပဲဖြစ်ပါတယ်တကယ်တော့ professional လေ့ကျင့်သူတွေဟာ concrete သုံးတဲ့ okay ကိုခွဲပြနိုင်တဲ့စွမ်းရည်တွေရှိတယ်ဗျာသူတို့ဟာတကယ်တော့အလောက်ကြီးတန်မာနေတာတော့မဟုတ်ပါဘူးဒါပေမဲ့သူတို့ရဲ့လိုအပ်တဲ့အားပမာဏကိုလိုအပ်တဲ့နေရာမှာလိုအပ်တယ်လို့အသုံးချနိုင်အောင်လို့စနစ်တကျကြွသားတွေကိုလေ့ကျင့်ပေးထားလို့အဲ့လိုလုပ်နိုင်တာပဲဖြစ်တယ်ဗျာနောက်ပြီးတိုက်ကွန်ဒိုမှာအားသာချက်အချို့ရှိပါတယ်အဲ့ဒါကဘာလဲဆိုရင်ပေါ့ဗျာတိုက်ကွန်ဒိုကိုကလေးဘွားတွေကလေ့ကျင့်သင်ကြားပေးတာဖြစ်တဲ့အတွက်သူတို့ဟာဒါကိုထမင်းစားရေတောက်တဘာဝလိုဖြစ်နေတာပဲဖြစ်ပါတယ်နောက်ပြီးသူတို့ရဲ့အတိုက်စွမ်းရည်ကတော့ထိပ်သက်အဆင့်မှာရှိတယ်ဗျာသူတို့ဟာကံချက်တွေကိုအဓိကထားပြီးလေ့ကျင့်တာဖြစ်တဲ့အတွက်ပြစ်မှတ်ကိုအဝေးကနေကြိုတင်တိုက်ခိုက်နိုင်ပါတယ်နောက်ပြီးအကန့်အပြင်ကမှလက်နဲ့အတိုက်ပညာကိုပါတင် जा ပေးတဲ့အတွက်ကြောင့်မလို့ကိုခုခံကာကွယ်ဖို့အတွက်အကောင်းဆုံးနည်းစနစ်တစ်ခုလည်းဖြစ်တယ်ဗျဒါပေမဲ့တိုက်ကွန်ဒိုမှာအားနည်းချက်တစ်ခုရှိပါတယ်အဲ့ဒါကတော့သူဟာမြေကြီးပေါ်လဲသွားခဲ့လို့ရှိရင်ပြန်လဲတိုက်ခိုက်ဖို့နီးပညာမရှိတာပဲဖြစ်ပါတယ်သူရဲ့အတိုက်စွမ်းရည်အများစုဟာမတည့်ရနေတဲ့ပုံစံနဲ့ပဲစတင်ရတာဖြစ်တဲ့အတွက်ကြောင့်ဒီအားနည်းချက်တွေရှိနေတာပဲဖြစ်တယ်ဗျနောက်ပြီးတကူရေးကိုလုံးပညာအများစုဟာပြိုင်ပွဲတွေတရားဝင်ပြိုင်ပွဲတွေမှာစီမင်းဥပဒေတွေနဲ့ပြိုင်ဆိုင်ကြရပါတယ်ဒါကြောင့်ပဲစီမင်းဥပဒေလုံးဝမရှိတဲ့အချိန်မျိုးမှာဆိုရင်တိုက်ကွန်ဒိုဟာအတော်ကိုဒုက္ခများနိုင်တယ်ဗျဒုတိယအနေနဲ့ပြောချင်တာကတော့ဂျစ်ဂျစ်စုပဲဖြစ်ပါတယ်ဂျစ်ဂျစ်စုကတော့နှစ်ပေါင်းရာခဏလောက်အထိကိုတည်ရှိနေတာကြာပါပြီသူ့ကိုစပြီးနာမည်ကြီးစေတာကတော့ဘရာဇီးကမိသားစုတစုကြောင့်ပဲဖြစ်တယ်ဗျအဲဒါကြောင့်မလို့အမေရိကမှာ UFC လို့ခေါ်တဲ့ပြိုင်ပွဲပေါ်ထွက်လာပြီးအဲ့ဒီမှာအရွယ်စားမျိုးစုံတိုင်နီးပေါင်းစုံနဲ့ဖိုက်တာအများစုဟာစီးမြင့်ဥပဒေရဲ့လို့တသက်မထဲသိမရှိလာတဲ့တိုက်ခိုက်ရေးပုံစံနဲ့ဝင်ရောက်ရှင်းပြိုင်ပါတယ်ဘရာဇီးကပုံစံဖြစ်တဲ့ဂျစ်ဂျစ်စုဟာကိုနဲ့ကိုရဲ့ရန်သူကြားမှာရှိတဲ့အကွာအဝေးကိုတတ်နိုင်တဲ့လောက်ရှော့ချပြီးအနီးကပ်တိုက်ခိုက်မှုပုံစံကနေရန်သူကိုမြေကြီးပေါ်လှဲသိမ့်နိုင်အောင်ကြိုးစားပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဟာ UFC MMA စတဲ့ပွဲတွေမှာပါဝင်တဲ့ fighter အများစုဟာဆိုရင်တယောက်နဲ့တယောက်လှဲချဖို့ကြိုးစားနေကြတာပဲဖြစ်တယ်ဗျအဲ့ဒီနောက်တစ်ဖက်လူကိုအပူချုပ်တိုက်ကွက်တွေနဲ့အနိုင်ရအောင်ကြိုးစားပါတယ်ဒါပေမဲ့ဘရာဇီးဂျစ်ဂျစ်စုရဲ့ပြဿနာတစ်ခုကတော့ကိုနဲ့ချနေတဲ့ကောင်ကိုမြေကြီးပေါ်မှောက်ပြီးတော့မှနှစ်ဖက်ပူးနေတဲ့အချိန်မှာတစ်ဖက်ကပါလာမဲ့သူတွေကကိုဝိုင်းပြီးဒုက္ခပေးရင်တော့မကကွယ်နိုင်ဘူးဗျဒီနေ့ခေတ်မှာတော့တကယ်တမ်းကိုအုံးလိုက်ကြီးဝိုင်းပြီးတော့မှတိုက်ခိုက်လာပြီးဆိုရင်ဂျစ်ဂျစ်စုနဲ့ကတော့တိတ်ပြီးအလုံးမဖြစ်ပါဘူးတတိယတစ်ခုအနေနဲ့ကတော့အာဂီဒိုအကြောင်းကိုပြောချင်တယ်ဗျအာဂီဒိုကိုကျွန်တော်တို့အနေနဲ့စတီဗင်စတီဂဲနဲ့ပတ်သက်ပြီးသိခဲ့ရတာပါဒီပညာရပ်ဟာကိုရီးယားမှာစတင်အခြေပြုတယ်လို့ပြောကြတယ်ဗျသူကတော့စွမ်းအားကိုလွှဲပြောင်းအသုံးချတဲ့နည်းစနစ်တစ်ခုဖြစ်ပါတယ်တမိုင်းအရဆိုရင်ဒါဟာ1900ပြည့်နှစ်လောက်ကတည်းကစတင်ခဲ့တယ်လို့သိရတယ်ဗျဂျပန်ကကိုရီးယားကိုသိမ်းပိုက်တဲ့ကာလမှာကိုရီးယားအမျိုးသားတွေကသူတို့ခုခံကာကွယ်ဖို့အတွက်လေ့ကျင့်ခဲ့တဲ့တိုင်းပညာတစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့ဂျပန်တွေကအဲ့ဒါကိုတောက်လျှောက်စောင့်ကြည့်နေခဲ့တဲ့အတွက်ဒီလိုလေ့ကျင့်နေတာကိုမတင်ကမဖြစ်ရလေအောင်သူတို့ဟာတူတိတ်လေ့ကျင့်ခဲ့ရတယ်လို့သိရပါတယ်အာကီဒိုကတော့အတော်ကိုလှပတဲ့အမှုပညာတရက်ကိုလုံးပညာတရက်ဖြစ်တယ်ဗျသူတို့ဟာအမပုံစံနဲ့အပြောပုံစံတိုက်ခိုက်တဲ့အကုန်လုံးကိုပေါင်းဆက်သုံးဆွဲထားပါတယ်သူရဲ့လက်နဲ့တိုက်ခိုက်တဲ့ပုံစံဟာတိုက်ကွန်ဒိုနဲ့တူပေမဲ့ဂျပန်ကနီးပညာအချို့လည်းပါဝင်နေတယ်ဗျဂျစ်ချစ်ဆုနဲ့အာကီဒိုလေ့ကျင့်သူတွေဟာရန်သူနဲ့အနီးကပ်လာပြီးဆိုရင်တော့အကန်တွေအထိုးတွေကိုအသုံးချနိုင်စွမ်းရှိပါတယ်အနီးရောက်လာပြီးဆိုရင်သူတို့ဟာအစစ်တွေကိုဖြုတ်တာကင်ပုတ်တာစားတာတွေကိုတစ်ဖက်ရန်သူအားနဲ့ပဲပြန်လဲအသုံးချပါတယ်ဒါပေမဲ့ဂျူဒိုနဲ့မတူတာတစ်ခုကသူတို့ရဲ့အပူချုံနဲ့အကင်ပေါက်နည်းစနစ်တွေအားလုံးဟာတစ်ဖက်လူကိုနလန်မထူနိုင်အောင်လုပ်ဖို့အတွက်ပဲဖြစ်တယ်ဗျ
ဒီတိုင်းပညာဟာရန်သူရဲ့အားကိုပဲပြန်လဲအသုံးချတာဖြစ်တဲ့အတွက်ကြောင့်မလို့အတော်ကိုလူကြိုက်များပါတယ်ဒါပေမဲ့သူ့မှာလည်းပြဿနာတွေရှိတယ်ဗျကိုကိုလာရောက်တိုက်ခိုက်တဲ့သူတွေဟာအရက်မူးနေတဲ့တမန်လူတွေမဟုတ်တာများတယ်မလားအများစုကတော့တိုင်းပညာကိုမတောက်တစ်ခေါက်တတ်ထားတဲ့သူတွေဖြစ်တတ်တယ်ဗျအဲ့ဒါကြောင့်မလို့သူတို့ဟာသူတို့ရဲ့ထိုးချက်တွေတိုက်ကော့တွေကိုအာကီတိုကျွမ်းကျင်သူတွေပြန်လဲပြီးတော့မှအသုံးမချနိုင်အောင်လို့စနစ်တကျတိုက်ခိုက်သူတွေပေါ်လာနိုင်တာကလည်းပြဿနာဖြစ်ကောင်းဖြစ်နိုင်ပါတယ်လက်ဝိတ်နောက်ပြောပြခြင်းတဲ့မာရှယ်အတ်ကတော့လက်ဝိတ်ပဲဖြစ်တယ်ဗျအမေရိကန်တပိုင်းတစ်လျှောက်မှာလည်းနာမည်အကျော်ဆုံးအားကစားတစ်မျိုးဖြစ်ပါတယ်စတာလုံးကြီးပါတဲ့ Rocky ကားကိုကြည့်ကြည့်ပါဒါပေမဲ့သူ့တမိုင်းမှာတော့အမေရိကန်ကစတင်ခဲ့တာမဟုတ်ဘူးဗျတကယ်တမ်းလက်ဝိတ်ကိုစတင်ခဲ့တာကတော့အင်္ဂလန်နဲ့အိုင်ယာလန်မှာဖြစ်ပါတယ်အဲ့ဒီတုန်းကလက်ဝိတ်ဆိုပေမဲ့လက်ဝိတ်အိတ်တောင်မပါဘူးဗျလက်ပလာနဲ့ပဲအသေးကြီးအလဲအကွယ်ထိုးနှိုက်ကြတယ်ယောက်ျားတွေပဲပါဝင်ဆင်နွှဲတဲ့ပွဲဖြစ်ပါတယ်တခါတလေမှာတော့ဒီပွဲတွေမှာအချီတရာလောက်အထစ်ကိုပေါ်ဝါမကူရေးမရှူချေအလဲအကွယ်ထိုးသက်ကြတယ်ဗျအများစုကတော့ဘေးကနေ online ကြီး YR ပေးမယ်ပေါ့ဗျဒီနေ့ခေတ်မှာတော့ပို့ပြီးတော့မှစနစ်ကျလာခဲ့ပြီဗျအဲ့ဒီအားကစားနည်းအတွက်စီးမြင့်စည်းကမ်းတွေဘေးကင်းလုံခြုံရေးစနစ်တွေနဲ့တိုးတက်လာခဲ့ပါတယ်နောက်ပြီးတော့ဒီလက်ဝိတ်အားကစားနည်းကလည်းကိုခုခံကာကွယ်ဖို့အသုံးအကျဆုံးနည်းလမ်းတစ်ခုဖြစ်နေတယ်ဗျလက်ဝိတ်ကိုတကယ်တမ်းလေ့ကျင့်တဲ့သူတွေဟာရုပ်ပိုင်းဆိုင်ရာအရာကြက်ခိုင်မှုရှိရမယ်အပြင်ကိုယ့်ရဲ့ခန္ဓာကိုယ်ကထွက်ရှိလာတဲ့အတွင်းဟော်မုန်းရဲ့အားနဲ့ကိုယ်ခံအားကိုအဆုံးထိမြင့်တင်ပြီးထိုးနှက်တိုက်ခိုက်ရပါမယ်နောက်ပြီးတော့ရန်သူရဲ့ထိုးနှက်မှုကိုလည်းခံနိုင်လောက်အောင်လို့အကျော်မာတဲ့လူလည်းဖြစ်ဖို့လိုတယ်ဗျနောက်ပြီးတော့ဗျလက်ဝိတ်မှာကအကုန်လုံးမျှမျှတတပါဝင်နေတာကိုတွေ့ရမှာပါသူဟာရွှေလျားမှုနဲ့ထိုးနှက်မှုကိုပေါင်းစပ်ထားတယ်ဗျလက်လက်ချင်းအနီးကတိုက်ခိုက်တဲ့နီးစနစ်မှာလည်းသူကတာပါတယ်ဘာဖြစ်လို့လဲဆိုတော့ဗျလမ်းပေါ်မှာရန်ဖြစ်ကြတဲ့ပွဲအများစုကလက်သုံးပြီးတိုက်ခိုက်ကြတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်လက်ဝိတ်ထိုးတတ်တဲ့သူကိုလာပြီးရန်စားမိတဲ့သူအတွက်ကတော့အတော်ကိုကန်ဆိုးတဲ့နေဖြစ်သွားလိမ့်မယ်ဗျဒါပေမဲ့လက်ဝိတ်မှာကလည်းပြဿနာတစ်ခုရှိပါတယ်သူဟာအနောက်တိုင်းလက်ဝိတ်အစစ်ဆိုရင်ခြေထောက်အောက်ပိုင်းကိုကန်တာ၆တာလုံးဝခွင့်မပြုဘူးဗျဒါအပြင်လက်နက်နဲ့လာရောက်တိုက်ခိုက်တဲ့သူတွေကိုလည်းပဲပြန်လဲခုခံဖို့အတွက်စနစ်တကျတင် जा ပေးတာမျိုးလည်းမရှိပါဘူးအဲ့ဒီအတွက်မွေထိုင်းလက်ဝိတ်လို့ခေါ်တဲ့ကစ်ပေါင်စင်ကိုကျွန်တော်တို့မိတ်ဆက်ပေးခြင်းပါတယ်အမှန်တကယ်တော့လက်ဝိတ်နဲ့မွေထိုင်းဟာတဘောတဘာဝမတူလှဘူးဗျအဲ့ဒီမှာတော့အနောက်တိုင်းလက်ဝိတ်မှာမပါဝင်တဲ့အချို့နီးပညာတွေကိုမွေထိုင်းနဲ့ကစ်ပေါင်စင်မှာတွေ့နိုင်ပါတယ်သူတို့ဟာလက်ဝိတ်နဲ့ဆင်ပေမဲ့လည်းကန်တာ၆တာအပြင်ကိုမှဒူးတောင်ကိုလည်းအသုံးပြုခွင့်ပေးထားတယ်ဗျမွေထိုင်းနဲ့ကစ်ပေါင်စင်ကတော့တကယ်တမ်းထိုးပုံထိုးကွက်တွေအယူအဆတွေကွဲပြားခြားနားမှုတွေရှိနေပေမဲ့လည်းခြေထောက်အသုံးပြုတာချင်းအယူအဆကတော့တူတယ်ဗျမွေထိုင်းကတော့ပုံမှန်အနေနဲ့ကစ်ပေါင်စင်နဲ့ဆိုင်ရင်အများကြီးတတန်ပိုရက်ပါတယ်ထိုင်းနိုင်ငံကစတင်အခြေပြုတဲ့ဒီတိုက်ခိုက်ရေးနည်းစနစ်ဟာနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီးဖြစ်ပေမဲ့လည်း1980အရောက်မှာတော့ကစ်ပေါင်စင်တွေခေတ်စားလာတဲ့အချိန်မှာသူကပါတွဲပြီးတော့နာမည်ကြီးလာတယ်ဗျအဲ့ဒီမှာလည်းပဲလက်ဝဲရဲ့မူတွေနဲ့ပဲကျင့်သုံးပါတယ်နောက်ပြီးပြောင်မှွေထိုင်းနဲ့ကစ်ပေါင်စင်ကစားသမားတွေဟာလက်ဝဲထပ်ပို့ပြီးအကျော်မာရတယ်ဗျအသေးလေးမာရပါတယ်ထိုးနှက်တိုက်ခိုက်မှုတွေကလည်းပဲပို့ပြီးတော့ပြင်းထန်ကြမ်းတမ်းရက်ဆက်ပါတယ်မှွေထိုင်းကိုတကယ်တမ်းကျတော့ထိုင်းမှာ professional ထိုးတဲ့လူအများစုဟာငငယ်လေးကလေးကကိုလေ့ကျင့်ထားတာပါသူတို့ငရွယ်စဉ်ကလေးကသူတို့ရဲ့ညှို့တကြီးတွေတောင်တွေမေးရိုးတွေကိုမာကျောအောင်လေ့ကျင့်ထားရတာမို့လို့သူတို့ရဲ့ညှို့တကြီးတွေကအတော်ကိုမာလွန်းနေဗျအဲ့ဒါကြောင့်ပဲတစ်ပင်တွေကိုတောင်ထပ်ပိုင်းပြတ်အောင်ကန်နိုင်လောက်တဲ့အထိကိုသူတို့ကစွမ်းနေဗျဒါပေမဲ့အဲ့ဒီနှစ်ခုလုံးမှာတော့အပူအချုံနဲ့ပတ်သက်လို့ရှိရင်ပြဿနာအနေငယ်ရှိနေသေးပဲဖြစ်ပါတယ်နောက်ထပ်ကိုလုံပညာတစ်ခုကတော့ခရမာလို့ခေါ်ရဗျသူဟာတမိုင်းတစ်လျှောက်မှာအမြဲတမ်းတိုက်ပွဲတွေဖြစ်တဲ့နေရာကနေပေါ်ထွက်လာတဲ့ကိုလုံပညာတစ်ခုပဲဖြစ်ပါတယ်ဒုတိယကမ္ဘာစစ်အတွင်းအရှေ့ဥရောပဒေသကအမြဲတမ်းတိုက်ပွဲဖြစ်နေတဲ့အတွက်ဟန်ဂေရီကချက်ကိုစလိုဗီးယားနေထိုင်တဲ့ဟန်ဂေရီလူမျိုးတိုင်းပညာရှင်ဟာတကယ်အခက်အခဲကြုံတဲ့အခြေအနေမှာလူသားတွေအနေနဲ့ရှင်သန်နိုင်မဲ့ကိုလုံပညာတစ်ခုကိုတီထွင်ပေးလိုက်ပါတယ်ဒါဟာစစ်ဘက်တိုက်ခိုက်ရေးကိုခံပညာတစ်ခုဖြစ်ပြီးတော့မှသူ့မှာအနုအလျော့အလှအစီမီစီကံတွေမရှိဘူးဗျသူ့ရဲ့အဓိကအခြေခံမူကရန်သူကိုမမြန်ဆန်ဆန်အမြင့်ဖြတ်နိုင်ရေးနလက်မထူအောင်လုပ်ရေးအတွက်ပဲဖြစ်ပါတယ်အဲ့ဒါကအတော့ကိုထိရောက်တဲ့အတွက်အစ္စရေးစစ်ဘက်ကတရားဝင်ကိုလုံပညာအဖြစ်သတ်မှတ်ပြီးလေ့ကျင့်ပေးနေပါတယ်ခရမာရဲ့အဓိကထိရောက်မှုကတော့စီမင်းဥပဒေမရှိတာပဲဖြစ်တယ်ဗျဘာဖြစ်လို့လဲဆိုတော့အသက်ကိုသူသေးကိုသေးလူနေတဲ့အချိန်မှာချက်အောက်ကိုမထိုးဖို့ခြေထောက်မသုံးဖို့စသဖြင့်လူကြီးလူကောင်းဆန်တဲ့ဥပဒေတွေကအလုံးမဖြစ်ဘူးမဟုတ်လားအဲ့ဒီတဲမှာတော့ကို့အနေနဲ့တစ်ဖက်ရန်သူကိုတစ်ချက်တဲနဲ့ခွေချနိုင်လောက်တဲ့အထိပေါင်ကြားကိုဖြတ်ကန်တာမျိုးလုံးကိုနှိုက်တာလေပင်ကိုထိုးတာစတဲ့အော်လုံးအကွက်တွေကိုပါအသုံးပြုနိုင်နေဗျဒါပေမဲ့အဲ့ဒီတိုင်းပညာမှာလည်းပြဿနာတစ်ခုတော့ရှိပါတယ်သူ့မှာတော့အစမ်းလေးကျင့်ဖို့အတွက်အနှဲငယ်တော့ခက်ခဲတယ်ဗျအစမ်းလေးကျင့်တာဟာနှစ်ဖက်ထိုးပေါ်ထိုးဖက်တွေနဲ့အပြိုင်လေးကျင့်တဲ့အခါတယောက်နဲ့တယောက်ဒဏ်ရာရဖို့ရာဂိုင်နှုန်းကအလွန်ကိုများပါတယ်ဒါကြောင့်ပဲသူ့ရဲ့အကွက်တိုင်းဟာအစမ်းလေးကျင့်ဖို့အတွက်အလွန်ကိုခက်ခဲပါတယ်နောက်ဆုံးအနေနဲ့ပြောပြခြင်းနဲ့ကိုလုံပညာကတော့ Miss Martial Art ပဲဖြစ်တယ်ဗျကိုလုံပညာတွေကတော့တကယ်တမ်းအတော်ဝင်တဲ့တိုက်ခိုက်ရေးစနစ်တွေကြီးပဲဖြစ်ပါတယ်နောက်ပြီးအားလုံးမှာအားသာချက်အားနည်းချက်ကိုစီရှိတယ်ဗျ
ဘယ်ကိုလုံးပညာတစ်ခုပဲဖြစ်ပါဗျာပထမဦးဆုံးအားနည်းချက်တစ်ခုခုတော့ပါလာစမြဲဖြစ်ပါတယ်နောက်ပိုင်းမှာတော့ဒါတွေဟာတကယ်ကိုအတော်ဝင်တဲ့နည်းစနစ်တစ်ခုဖြစ်လာတယ်ဗျာဒီနေ့ခေတ်မှာတော့ကို့အနေနဲ့ UFC စတဲ့ပွဲစဉ်တွေရဲ့ဂျေဇူးနဲ့ MMA ပုံစံတွေကိုမြန်မာတမ်းမိနေပါပြီဒါတွေအပြင်ကမ္ဘာတဝန်းမှာလည်း MMA style တွေသင်ကြားပေးတဲ့ဂျင်တွေပေါ်ပေါက်လာပြီပဲဖြစ်တယ်ဗျာသူ့ရဲ့အယူဆကတော့ရှင်းပါတယ်သူဟာနီးပညာပေါင်းစုံတဲကမှတကယ်အကောင်းဆုံးလို့ယူဆရတဲ့အကွက်တွေကိုပဲရွေးချယ်ထားတာဖြစ်တယ်ဗျာသူဟာ Bruce Lee ရဲ့ Taekwondo ကိုတီထွင်ခဲ့တဲ့အယူဆနဲ့တူပါတယ်သူဟာတရုတ်တိုင်းပညာကအလှပနဲ့ style ကိုဦးစားပေးတာကိုဖျောက်ပြီးတကယ်တမ်းအလုပ်ဖြစ်မဲ့ထိုးကွင်းထိုးကွက်တွေကိုယူထားလိုက်တယ်ဗျအဲ့ဒီနောက်တန်မာမှုကိုပေါင်းဆက်လိုက်ပါတယ်ဒီတော့ဘတ်စုံအားနည်းချက်မရှိတဲ့အပြင်ရန်သူကိုတိုက်ခိုက်ရမှာတိတိယောက်ယောက်ရှိတဲ့စနစ်တစ်ခုဖြစ်လာခဲ့ပါတယ်အဲ့ဒီထက်မှာတော့မှွေထိုင်းလက်ဝဲနဘန်ဂျူဒိုဘရာဇီးဂျစ်ဂျစ်ဆူစတဲ့ပညာအားလုံးကိုပေါင်းဆက်ပြီးအဝေးရောက်တိုက်ကွက်အနီးကပ်တိုက်ကွက်ထိုးကွက်တွေအပူးတွေအချုပ်တွေရန်သူကိုလှဲသိပ်ပြီးသွားလို့ရှိရင်ဘလို့ဆက်လို့ရမလဲဆိုတဲ့အကွက်တွေကိုပေါင်းဆက်လိုက်ပါတယ်အဲ့ဒီမှာအားနည်းချက်တစ်ခုပဲရှိတယ်ဗျာဒါဟာအားကစားတရက်အနေနဲ့ပေါ်ထွက်လာတာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့မှာစီမင်းဥပဒေတွေရှိနေတာပဲဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့တကယ်တမ်းချတဲ့အခါမှာဒီစီမင်းဥပဒေတွေအတိုင်းပဲအသားကျပြီးလိုက်လုံနေကြလို့ရှိရင်အဆင်မပြေဘူးဗျတစ်ဖက်ရန်သူကလည်းပဲကိုအရှုံးပေးပြီလို့ပြောတိုင်းအလျှော့ပေးမဲ့အနေအထားရှိမှမဟုတ်တာဒါတွေကတော့မိမိကိုယ်ကိုခုခံကာကွယ်ဖို့အတွက်တကယ်တမ်းအရေးပါတဲ့ကိုလုံးပညာ9မျိုးရဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်အခုအကြောင်းအရာနဲ့ပတ်သက်ပြီးတစုံတစ်ခုဖြည့်ဆွတ်လို့ရှင်တော့ comment ကိုသာအရှောက်လန်းခဲ့လိုက်ပါခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်